အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Beast Box Reaction Channel ကနေကြိုဆိုလိုက်ပါရခင်ဗျာအခု reaction လုပ်ပေးဗီဒီယိုလေးကတော့ဘိုးကြီးနေမျိုးစဉ်ရဲ့ဗီဒီယိုဖြစ်ပါတယ်เนาะသူဘတ်ချင်းတူရှင်ပြိုင်စွမ်းမြင်ဆိုတဲ့ခေါင်းစဉ်နဲ့သူပြောထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်เนาะအဲ့တော့ဒီဗီဒီယိုဖိုင်ထဲမှာဘာတွေပြောထားလဲဘလို့အကြောင်းတွေပါလဲဆိုတော့ကျွန်တော်ရဲ့အတူတူ reaction သွားလုပ်ကြည့်လိုက်အောင်เนาะတိုင်းတိုင်းကြီးကိုမနက်မှပြပြပြအားလုံးတော်လန်မနက်ခင်းပါဒီ2024ခုနှစ် February 16ရက်ကျွန်တော်တို့မြန်မာပြည်မျိုးတော်လိုင်းရေးရဲ့ပြည်သူအောင်ပွဲခင်းကျင်းတွေဟာတစတစအချိန်တိုးမြင့်အောင်ပွဲရလာပြီးအခုဆိုရင်ရှမ်းမြောက်ဒေသတစ်ခုလုံးသာမကရခိုင်ပြည်နယ်တစ်ခုလုံးအာရခပြည်ပေါ့ကျွန်တော်တို့ရဲ့မြန်မျိုးစွာစောင့်စားဂုဏ်ပြုပေးရမယ့်အာရခပြည်ရခိုင်တပ်မတော်ဤအပါဝင်ရခိုင်ခေါင်းဆောင်တွေရဲ့မြန်မာခိုင်မြဲတဲ့ဆောင်ရွက်ကြိုးပမ်းမှုတွေကြောင့်ရခိုင်ပြည်နယ်တစ်ခုလုံးနှိပါးဟာလည်းဖက်စစ်ဂျမ်ဖက်အာနာရှင်တွေရဲ့လက်အောက်ကနေလွတ်မြောက်ဖို့လွန်စွာနှိကပ်နေတဲ့အခြေဖြစ်ပါတယ်ဟုတ်တယ်ဒီနေ့မှာကျွန်တော်အနေနဲ့ကျွန်တော်အခုကိုရွေ့ရောက်ရှိနေတဲ့ကရနီပြည်နယ်ဒေါ်လာရေးစစ်တီရဲကောင်းများနဲ့ထိတွေ့မှုအခြေအနေရတော့လောက်ဖန်စီရမိတဲ့တုံမလက်နဲ့ချလာတဲ့တုံမဘက်ပြောင်းလာတဲ့အချမ်းဖက်ဖက်စစ်တပ်ကစစ်တီရာရှိဆိုတဲ့လက်ပါစီလုတ်ခဲ့ဘူးသူတွေရဲ့အတွေ့အကြုံတွေကိုလေ့လာဆောင်ကြည့်ချင်းချင်းကြည့်ပြီးတော့လည်းကောကျွန်တော်တင်ပြခြင်းစရာအကြောင်းလေးတွေပေါ်လာလို့ဒီနေ့ပြောပြတာဖြစ်တယ်။အဲ့ဒီအခုကျွန်တော်တင်ပြမယ့်စစ်ဖက်ခေါင်းဆောင်မှုဆိုတာရဲ့လိုအပ်ချက်တွေအကြောင်းပေါ့နော်။စစ်ဖက်ဆိုတဲ့နေရာမှာကျန်းဖက်ဖက်စစ်မင်းအောင်လိုင်ဖက်ကလည်းသူတို့ကသူတို့စစ်တပ်လို့ကဘာတိအောင်ကြီးညာပြီးစစ်တပ်တစ်ခုဖွဲ့ဖွဲ့စည်းစစ်တပ်အလုပ်ကိုလုပ်နေလို့ဟန်ဆောင်ပြနေတာဖြစ်တယ်။ဒါပေမဲ့တကယ်တကယ်တော့သူတို့ဟာကိုကျိုးရှာအာနာယူတဲ့ဆေးအာနာရှင်တစုရဲ့လက်ပါးစီလက်ကင်တို့အဖြစ်စစ်တပ်အမိခံထားတော့လက်နက်ကင်တက်ကြီးကိုအသုံးချနေကြတာဒါဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့တော်လိုင်းဘက်မှာလည်းပဲစစ်ရင်နှောင်းဝေစစ်လက်နက်ကင်ပြီးစစ်တပ်တွေအဖြစ်စတင်တရေတီစုဖွဲ့ပြီးတော်လိုင်းကြီးကတစ်ဖက်စုဖွဲ့တိဆောက်တဲ့နာဂတ်ဖက်ဒရယ်ပြည်ထောင်စုတပ်မတော်ပေါ်ပေါက်လာကြီးကိုရီမန်းနဲ့ဆောင်ရွက်ချက်ကတစ်ဖက်နှစ်ဖက်သွားပြီးအားပြိုင်မှုအမြင့်ဆုံးအချိန်စစ်ရေးနိုင်ငံရေးပုတ်တိုက်မှုနဲ့အားပြိုင်မှုအချိန်အကြီးမားဆုံးအချိန်ပြီးတော့လည်းနိုင်ငံတကာကနေပြီးတော့မြန်မာပြည်ရဲ့တော်လိုင်းကြီးရည်ချင်တွေကိုစောင့်ကြည့်အကဲဖြတ်ပြီးတော့ဘယ်ဘက်ကပြလေ government လို့ရခင်သုံးလုံးခဲ့တဲ့နေရာကနေဘယ်ဖက်ကဘယ်အစုဖွဲ့အင်အားစုဘက်ကစုဖွဲ့နိုင်မှုလက်နက်ကိန်းတွေကိုကောင်းစွာထိန်းချုပ်နိုင်မှုပြီးတော့လည်းဥပဒေအရတိကျတဲ့ဆောင်ရွက်နိုင်စွမ်းရှိမှုပြည်သူလူထုရဲ့ထောက်ခံချက်ဘလောက်ရှိသေးလဲဆိုတဲ့အခြေအနေတွေကိုမှတ်တမ်းတင်မှုပြီးတော့လည်းချုပ်ချာအာဏာလို့ပြောနိုင်တဲ့ဆောင်ရွက်ချက်တွေကိုနေမြေပိုင်ဆိုးသိမ်းပေါ်နိုင်မှုတရားဥပဒေစိုးမိုးနိုင်မှုတရားမှုစတာတွေကိုချိန်ကြည့်အကဲဖြတ်ပြီးတော့ပြလေ government လို့သုံးလုံးရာကနေတစ်ဖက်ဖက်ကိုလေးတာတော့မယ်အနိထားတစ်ဖက်ဖက်ကဆောင်ရွက်ချက်မြင်မာလာတာနဲ့များအောင်မြင်လာတဲ့အများအတိမတ်ပြုတ်ပြီးတော့ကဘာကပါဝင်ဖေးမှကူညီလာနိုင်မယ်အနိထားရှိနေပါလေ။ဒါကြောင့်မလို့စစ်ဖက်ခေါင်းဆောင်မှုလိုအပ်ချက်များအထက်ကခေါင်းဆောင်မှုအခြေခံချက်များအကြောင်းကိုပြောပြပြီးတော့ပြောပြရှင်းပြပြီးတော့ဖက်စစ်အကြမ်းဖက်တပ်ထဲကခေါင်းဆောင်လုပ်နေတယ်ဆိုရဲလူတွေရဲ့လက်ရှိအနေထားရေကျွန်တော်တို့တော်လိုင်းရေးဘက်ကခေါင်းဆောင်လုပ်နေတော့စစ်ဖက်ခေါင်းဆောင်သူရဲခေါင်းငယ်လေးများပြုတ်ကျနေတဲ့ပြုတ်ကျသွားမယ်ပြုကျင့်သွားဖို့လိုအပ်တဲ့အချက်လက်များကိုကျွန်တော်နှိုင်းယှဉ်ပြီးသုံးသပ်တင်ပြသွားမှာဖြစ်ပါတယ်။ကျွန်တော်ဖက်စစ်တပ်ထဲမှာလှုပ်လှုပ်ခဲ့စဉ်တင်ကြားခဲ့ရတဲ့အချက်တွေအများကြီးရှိပါတယ်။အဲ့ထဲမှာပါဝင်တဲ့ဒီခေါင်းဆောင်မှုနဲ့ပတ်သက်တဲ့အခြေခံအချက်အကြောင်း၁၀ချက်ကိုကျွန်တော်အကြံဉာဏ်လေးရှင်းပြပြီးတော့တော်လိုင်းရင်ဘက်ကဖက်စစ်အကြမ်းဖက်လက်ပါစီတွေရဲ့ဘက်ကဘယ်ဘက်ကခေါင်းဆောင်မှုရဲ့အခြေခံချက်တွေကိုပြေဝပြီးတော့တကယ်ပဲအောင်မြင်မှုပန်းနိုင်ကိုလှမ်းကင်နိုင်တဲ့လူတွေဖြစ်မလဲဆိုတဲ့ပြည်သူရဲ့သုံးသက်ချက်ကိုပေါ်ပေါက်စီခြင်းလို့ရှင်းပြခြင်းဖြစ်ပါတယ်။ဘွေးနေဦးစင်ဒီခေါင်းဆောင်နဲ့ပတ်သက်တဲ့အချက်၁၀ချက်ကိုရှင်းပြမယ်။ပြည်သူလူထုကဆုံးဖြတ်ပါတော့အမုံစာ။ခေါင်းဆောင်မှုအခြေခံချက်တွေတဲကပထမဆုံးချက်ကဘာလဲဆိုရင်မိမိရဲ့အလုပ်တာဝန်ကိုနားလည်ခြင်းလို့ဆိုပါတယ်။ဒီမှာအလုပ်တာဝန်နားလည်ခြင်း။လက်ရှိမင်းအောင်လှိုင်ရဲ့ဖက်စစ်အကြမ်းဖက်တပ်မှာမူထမ်းနေတဲ့ဘက်ကိုအရင်စပြောကြည့်အောင်။သူတို့ခေါင်းဆောင်တွေမှာမိမိရဲ့အလုပ်တာဝန်ကိုနားလည်ခြင်း။သူကတော့သူတို့အလုပ်တာဝန်ဟာလက်ရှိသူတို့တင်နာတယ်တလို့နွားချီရခွက်ထရဖားတငင်လို့ပေါ့သူတို့မြင်ရတဲ့ကောင်းကင်ကျင်းကျင်းလေးကိုအကျဲကြီးလို့ထင်ပြီးတော့မင်းအွန်လိုင်းဥဆောင်တဲ့ဖက်စစ်ဂျမ်ဖက်အုပ်စုရဲ့အာနာတီတန်ရေးအတွက်ကိုပြည့်ရလာတဲ့တနင်္တဘူအမိန်ဆိုးကြီးတွေကိုတကယ့်ကိုတခင်မျိုးဟိဆိုပြီးမှတ်ထင်ကမင်းအွန်လိုင်းနဲ့အာနာရှင်ပလင်ကမစင်းရရင်ငါတို့အသက်ပေးကာဝယ်ကြမယ်ဆိုတဲ့လောက်တာဝင်ကိုပဲသူတို့နားလည်နေကြပုံရပါတယ်သူတို့တကယ်တစ္ဆာဆိုနေတဲ့ပြည်သူကိုကာကွယ်ဖို့နိုင်ငံတော်ကာကွယ်ဖို့ပြည်သူပေးရထားတဲ့လာစာရိတ်ခါနဲ့ပြည်သူတက်ဆင်ပေးထားတဲ့လက်နက်ကိုအသုံးပြုပြီးတော့ပြည်သူကိုကာကွယ်ဆောက်ရှောက်ရမယ်ဆိုတဲ့မြင့်မြတ်သောစစ်သားကောင်းတစ်ယောက်ရဲ့အလုပ်တော်ဝင်ကိုသူတို့
နားလည်ဖို့မရလို့ဒီသုံးနှစ်တာကာလအတွင်းရက်စက်ကြမ်းကြုတ်ခြင်းအပြည့်နဲ့ပြည်သူကိုနှိပ်စက်ကလူပြုခြင်းဖမ်းဆီးအကျဉ်းချခြင်းနဲ့ရဲရဲဆက်ဆက်ပြုခြင်းဘုံကျဲခြင်းတွေကိုသူတို့ဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်။အဲကျွန်တော်တို့ဒေါ်လာရေးဘက်မှာကြည့်ရင်ဒေါ်လာရေးရဲ့တိုင်းသားတပ်ဖွဲ့ DDP PDF ကကျွန်တော်ဆိုရင်ကျွန်တော်နေရာမှာဆိုရင်တပ်ဖွဲ့G တွေရှိပါတယ်။ဒါပေမဲ့အားလုံးကိုကြည့်လိုက်လို့ရှိရင်သူတို့ရဲ့အလုပ်တာဝန်ကိုသူတို့ပြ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 နားလည်တာကိုကျွန်တော်တွေ့ရှိရတယ်။သူတို့အလုပ်တာဝန်ဒီဖက်စစ်အာဏာရှင်စနစ်အကျွမ်းမဲ့မြင့်ပြတ်ချေမှုရင်းဖြစ်ပြီးတော့သူတို့လိုလားတဲ့ကိုပိုင်ပြတိုင်းခွင့်ရှိတဲ့ပြည်နယ်တွေပြည်နယ်တွေနဲ့ unit တွေနဲ့ပေါင်းအောင်ဖွဲ့စည်းပေါင်းဆက်ထားတဲ့ Federal Democracy ပြည်ထောင်စုနိုင်ငံတော်အသစ်ပေါ်ပေါ်လာရေးတာယဝါပြောငင်းချမ်းတဲ့ပြည်ထောင်စုနိုင်ငံတော်အသစ်တိဆောက်ရေးဆိုတဲ့သူတို့အလုပ်တာဝန်ကိုတော်လိုင်းကြီးဘက်မှာလုပ်နေတဲ့ခေါင်းဆောင်တိုင်းနောက်လိုက်ဖြစ်လက်တလောပေါင်းဝင်ထမ်းဆောင်နေတဲ့သူရဲခေါင်းတိုင်းကနားလည်ပြီးတော့အပတ်တကုတ်ကြိုးပမ်းအားထုတ်နေကြတာတွေ့ရပါတယ်အဲ့တော့ခေါင်းဆောင်မှုအခြေခံအချက်ရဲ့ပထမဆုံးအချက်မှာပဲကြည့်လိုက်ရှင်ကျွန်တော်တို့တော်လိုင်းကြီးဘက်ကသူရဲခေါင်းများဟာကောင်းဆောင်မှုအခြေခံချက်နဲ့ပြည်စုံနဲ့မိမိအလုပ်တာဝန်ကိုနားလည်သူတွေဖြစ်တယ်လို့တွေ့ရှိရပါတယ်။နောက်တစ်ခုကြတော့နည်းနည်းထပ်ပြီးတော့စမ်းကြဲတယ်။စိတ်ဝင်စားဖို့လည်းကောင်းတဲ့အချက်ဖြစ်ပါတယ်။ကောင်းဆောင်မှုအခြေခံချက်ထဲမှာတဲ့ဒုတိယချက်ကစိတ်ရဲ့တကူခိုင်မြဲခြင်းလို့ဆိုပါတယ်။တချို့ကတော့ပြောကြမှာပေါ့စိတ်တကူလို့ဘာလို့ဆိုတာဒါဒါတွေကလေထဲမှာရှိတဲ့အရာတွေပါတကယ်မြေပြင်မှာမရှိနိုင်ဘူးလို့တချို့ကထင်ကောင်းထင်နိုင်ပေမဲ့ကျွန်တော်တို့မသိမမြင်နိုင်တဲ့အရာတွေလောကကြီးမှာအများကြီးရှိပါတယ်။ဥပမာပြောရရင်ကောင်းကင်မှာကျေလို့ခေါ်တဲ့ဂျိုစုလေးတွေဂျိုစုတွေအများကြီးဂရီဂရာတန်းနဲ့ချီပြီးရှိပါတယ်။ဒါပေမဲ့ကျေတိုင်းကိုကျွန်တော်တို့မမြင်နိုင်ဘူး။ဒါပေမဲ့တေချာတာတော့သူတို့ရှိနေတယ်ဝေးကွာတာအတွက်ကြောင့်အလားမမီတာရဲ့ကျွန်တော်တို့မြင်နိုင်စွမ်းမကားရဲ့ပမာဏအကန့်အသတ်ရဲ့ကြောင့်မမြင်နိုင်ဘူး။ထူးထူးတူစွာပဲစိတ်ရဲ့တကူဆိုတာလည်းပဲရှိပါတယ်။စိတ်ဆိုတာကျွန်တော်တို့unconscious mind ပေါ့မသိစိတ်ရဲ့သိစိတ်ကေပေါ့နော်နှစ်ခုသိတက်ရှိတဲ့တက်ရှိအသိဉာဏ်ရှိတဲ့တတဝါရဲ့ဒိုင်းမှာစိတ်ဆိုတဲ့ဒီဆံပကားရှိကြပါတယ်ဒီမှာစိတ်ရဲ့တကူဆိုတာကိုလည်းကျွန်တော်တို့မမြင်မသိမကြားနိုင်ပေမဲ့အတိတာထင်ရှားတဲ့သမိုင်းဖြစ်ရမှတ်တမ်းများကိုကြည့်ရင်စိတ်ဆွမ်းရည်နဲ့ဒီလှုပ်လှုပ်ပြသွားတဲ့ထူးခြားသောတကူရှိနေရှိသလိုစိတ်ရဲ့ဆံပကားကြောက်ပဲအောင်မြင်သွားတဲ့ထူးခြားစမ်းကြတဲ့ခေါင်းဆောင်များလည်းရှိပါတယ်။အဲ့တော့စိတ်ဤတကူဆိုတဲ့ဟာကိုခေါင်းဆောင်လုပ်တဲ့လူတွေကပို့ပြီးအသုံးချနိုင်ဖို့လိုပါတယ်စူးစမ်းဖို့လိုပါတယ်။စိတ်ကောင်းစိတ်မြတ်စိတ်မှန်စိတ်ထားမယ်ဆိုရင်လောကရဲ့စမ်းကြတဲ့ပြဋ္ဌာန်းချက်များအရသူ့မှာဆွမ်းပကားတစုံတရာပေါ်ပေါက်နေတတ်ပါတယ်။ဩဇာလို့ခေါ်တဲ့လူကြားသွားတဲ့ခါမှာတမျိုးတမီတော့အချိန်ဝါတစ်ခုပေါ်ပေါက်လာတာမျိုးအကြောင်းအရာတစ်ခုကိုကြိုတင်သိရှိနားလည်နေနိုင်တာမျိုးစမ်းကြဲတဲ့ထူးခြားမှုမျိုးတွေကိုစိတ်တကူလို့ဆိုနိုင်ပါလိမ့်မယ်။အဲ့တော့ခေါင်းဆောင်လုပ်တဲ့လူတွေကစိတ်ရဲ့တကူဆိုတာကိုသိနားလည်ရမှာဖြစ်တယ်လို့စိတ်ရဲ့တကူခိုင်မြဲမှုရှိဖို့လည်းစူးစမ်းနေကြဖို့လိုပါတယ်။အဲ့တော့စူးစမ်းဖို့ဆိုလို့ရှိရင် तू ကဘာဖြစ်မလဲ?စိတ်ကိုကောင်းတဲ့မြင့်မြတ်တဲ့စဉ်းစားဆင်ခြင်မှုတွေကိုပဲမြဲတစေတွေးခေါ်ပြီးတော့ကျိုးပန်းဆောင်ရွက်မှသာလျှင်စိတ်ရဲ့တကူတဘောဝပြည့်ရလာတဲ့အစွမ်းထက်မြက်တဲ့တကူကိုရရှိမှဖြစ်ပါတယ်။ဒါမှလည်းကျွန်တော်တို့ကြည့်ရတော့ The Max ဟာသရုပ်ရှင်တရားလို့ပေါ့။တကူရှိတဲ့မျက်နှာဖုံးကိုလူကောင်းမှလေးဆိုရင်ဟာသမြောက်တဲ့လူကောင်းတယောက်ဖြစ်သွားတယ်လို့လူဆိုးကြီးမှသွားဆိုရင်လည်းဆိုးဝါးကြမ်းတမ်းရက်ဆက်ကြမ်းကြုတ်တဲ့လူဆိုးကြီးဖြစ်သွားတယ်။အခါခွေးလေးမှသွားဆက်တော့လေခွေးလေးဟာသူ့လည်းတကူတစ်ခုရပါပြီးတော့ဒီလိုရည်စွယ်ပေါ့နော်ကျွန်တော်ပြောချင်တာကအဲ့တော့တကူဆိုတဲ့နေရာကိုကောင်းစွာအကျိုးရှိတဲ့နေရာသုံးချနိုင်ဖို့အတွက်ခေါင်းဆောင်လုပ်တဲ့လူတွေကလိုအပ်ပါတယ်။ဖက်စစ်ချမ်းပဲတက်တပရှိတဲ့ပုံကူတွေအနေနဲ့ကစိတ်တကူဆိုတာကိုသူတို့တိတော့တိပါလိမ့်မယ်။သို့တော့သူတို့ဟာဆိုးဝါးတဲ့အကျိုးဆက်တွေဖြစ်ပေါ်ဖို့အတွက်ကိုကျိုးကိုအခြေတည်အာနာရှင်များအတွက်ကိုအတက်ကိုပြင်ထက်မှာနှင်းအပ်ပြီးတော့ဘဝအဆုံးသတ်ထိမိုက်မဲသွားမယ်ဆိုတဲ့စိတ်ရဲ့ထက်မြက်မှုကိုမှားရင်းစွာသုံးချနေကြတယ်တွေ့ရပါတယ်။ဒါပေမဲ့ကျွန်တော်တို့ဒေါ်လာရေးပြည်သူရဲဘော်ပြည်သူသူရဲကောင်းများဖက်မှာတော့ထက်မြက်ခိုင်မာရဲရင့်တဲ့တကူစွမ်းပကားဒါသာတူတူများအားမြင့်လာတာကိုကျွန်တော်ဂုဏ်ယူစွဲတွေ့ရှိရတယ်။ဒါကြောင့်ကျွန်တော်တို့ဒေါ်လာရင်းဘက်ကလူငယ်တွေဟာခေါင်းဆောင်မှုအခြေခံချက်ဒုတိယချက်ကိုလည်းပြည့်စုံပါတယ်။ဆက်လက်ပြီးတော့မပြည့်စုံသေးတဲ့ဒေါ်လာရင်းဒွေးခေါင်းတွေလည်းပဲပြည့်စုံအောင်စူးစမ်းနိုင်လိမ့်မယ်လို့ကျွန်တော်ထင်မြင်တင်ပြပါတယ်။နောက်နံပါတ်3တစ်ချက်ကကိုစိတ်နှစ်ဖြာရဲရင်ခြင်းတဲ့။ဒါလို့အထွေထူးပြောစရာမလိုတော့ပါဘူး။အခုဆိုဘင်္ဂလားဒေ့ရှ်ကိုခွေးပြေးဝက်ပြေးဖဏတ်မပါခေါင်းမီဖင်ပြင်းနဲ့ပြေးနေတဲ့ဖက်စစ်တပ်ကခေါင်းကြီးကြည့်လိုက်ရင်ကိုစိတ်နှစ်ဖြာရဲရင်သလားအင်မတန်မှာဆုတ်ယုတ်ကြဆင်းနေသလား MND နဲ့မဟာမိတ်တပ်ဖွဲ့တွေမှာအင်အား4000ကျော်မျက်စိတကယ်နားတကယ်နဲ့လက်ထက်လက်နက်ချလာတဲ့ဗိုလ်မှူးချုပ်6ဦးဆောင်တဲ့ပုံကိုကြည့်လိုက်ရင်လေကိုစိတ်နှစ်ဖြာ
ရဲရင်နေသလားကိုရဲရင်မှုတွေပျောက်ဆုံးနေသလားအဖြေသိရမှာဖြစ်တယ်ဒုနိဒုစာပဲရခိုင်ပြည်နယ်တစ်ခုလုံးအခုဆိုရင် UR တွေ UR လိုက်တွေလက်နှချစစ်သမောရဲ့ဒစီပီနှမြုပ်ခံရငိုကြွေးတန်ဘဝညံနေတဲ့အချိန်မှာကြည့်ရင်လေဖက်စစ်ကြမ်းဖက်တပ်ဖက်ကကိုစစ်နှဖျားရဲရင်မှုပျောက်ဆုံးနေပြီးတော့တော်လန်သောပြည်သူတွေကောင်းများဖက်ကကိုစစ်နှဖျားရဲရင်မှုမြင်မာဆုံးအထက်မြတ်ဆုံးအချိန်ကိုရောက်လာပြီလို့ကျွန်တော်သုံးသပ်တွေ့ရှိရပါတယ်အဲခေါင်းဆောင်မှုအခြေခံချက်တွေကနံပါတ်၄ကထွေထူးတော့ပြောစရာမရှိပါဘူးတစ္ဆာရှိခြင်းဖက်စစ်မင်းအွန်လိုင်းလိုယူသွမိုင်းမဲ့လူမျိုးတွင်တပ်ဖြတ်မှုရာဇဝတ်ကျူးလွန်နေတဲ့ပုံကိုယ်ကိုတစ္ဆာရှိနေတဲ့ဖက်စစ်အကြမ်းဖက်တပ်နဲ့နိုင်ငံတော်နဲ့လူမျိုးတွေအတွက်ပြည်သူလူထုတိုင်းတရားလုံးအတွက်တစ္ဆာရှိပြီးတော့ကိုယ့်အသက်ကိုနှင်းဆက်တိုက်ပွဲဝင်နေတဲ့ဒေါ်လာရင်းသူတွေကောင်းများတစ္ဆာရှိခြင်းကြတော့မိုးနဲ့မြေစီနဲ့ရေမှာကွာခြားနေပြီဖြစ်တဲ့အတွက်ကြောင့်ခေါင်းဆောင်မှုအခြေခံချက်ထဲကအရေးကြီးတဲ့နံပါတ်၄ကိုလည်းပဲတော်လင်းကြီးဖက်တော်သားများဖက်ကပြည့်စုံပြီးဖြစ်တယ်လို့တွေးရှိရမှာဖြစ်ပါတယ်။နောက်တစ်ခုကတော့မိမိကိုယ်ကိုမိမိယုံကြည်ခြင်းဖြစ်ပါတယ်။တော်လင်းကြီးဘက်ကယုံကြည်မှုတွေမြန်မာလွန်အားကြီးလို့တော့ကျွန်တော်တို့စိုးရိမ်နေရတယ်ဒီမှာဖက်စစ်အကြမ်းဖက်တပ်တွေဘက်ကတော့ယုံကြည်မှုပျောက်ဆုံးအလံပြူထောင်ဖို့အချင်းချင်းကြားပြိပကတွေဖြစ်ပွားအချင်းချင်းကြားထဲမှာပဲပြန်လည်တပ်ဖြတ်မှုတွေလှုပ်ရှားမှုတွေနဲ့ပြောင်းလဲမှုတွေဖြစ်ပေါ်နေတဲ့အတွက်ယုံကြည်မှုပျောက်ဆုံးနေတဲ့ဖက်စစ်အကြမ်းဖက်တပ်ဟာမကြမတင်အချိန်မှာမြန်မာပြည်မျိုးပြင်ကပျောက်ကွယ်သွားတော့မှာဖြစ်ပါလေ။ခေါင်းဆောင်မှုအခြေခံချက်ကနံပါတ်6ကတော့အခြေအနေကိုဖန်တီးနိုင်ခြင်းဖြစ်ပါတယ်တော်လင်းဘက်ကအခြေအနေတကူဖန်တီးနိုင်စွမ်းရှိလို့သာအခုဆိုရင်မြို့ကြီးတွေအတော်များများမြို့အနည်းဆုံး36မြို့နဲ့အထက်ကိုတိမ့်ပိုက်နိုင်ခဲ့ပြီးခေါင်းဆောင်တွေရဲ့စူးစီးကျစ်လက်တဲ့ဥဆောင်မှုအောက်မှာအခြေအနေတွေကိုတင်းတင်းငါပြွာမြောက်ဖန်တီးနိုင်စွမ်းရှိလို့အောင်မြင်မှုအတိပွင့်နေတစားတစားတိုးမြင့်ရရှိလာတဲ့အချိန်မှာအလုံးစုံပြိုကွဲရှုံးနေနေစေမင်းအောင်လှိုင်ဟာယူသွန်မိုင်မဲတဲ့ရွက်ောက်ပွဲကျင်းပမယ်ဆိုတာမျိုးတစ်မျိုးပြည်သူစစ်ကြင်ညာပြီးတော့လူငယ်အားလုံးကိုစစ်တဲ့ဆွဲသွင်းမယ်ဆိုတဲ့ဆောင်းလင်းအိမ်မဲ့ခရောက်ကရထားလို့တာတဖို့ခြေရန်စစ်မြေပြင်မှာသူ့လူတွေတဖွဲ့ပြီးတဖွဲ့လက်နက်ချထွက်ပြေးနေတာကိုတားမြစ်နိုင်ဖို့စစ်ကူလုံးဝမပေးနှောင်နိုင်တော့အောင်စစ်အင်အားချိုးတက်လာတာကိုဟန်ပြဖုံးပြနိုင်ဖို့ကြောင်ကရန်လူရက်တွေနဲ့အခြေအနေကိုစိုးရွားစွာအရှုံးနှိမ့်တဲ့ဘက်ကိုရောက်သွားဖို့ဖန်တီးနေတာကိုတွေ့ရှိရတာဖြစ်ပါတယ်ဟုတ်တယ်အဲနောက်တစ်ခုဖြတ်သွင်းဉာဏ်ရှိခြင်းဆိုတဲ့နံပါတ်ခုနဲ့အပိုင်းမှာလည်းပဲကျွန်တော်တို့တော်လိုင်းရေးဘက်ကလွန်စွာမှအသုံးချနိုင်တာကိုတွေ့ရပါတယ်ဒီချိန်မှာဖက်စစ်အုပ်စုဘက်ကတော့မှားရင်းနဲ့ဖြတ်သွင်းဉာဏ်နေနဲ့တွေ့ကြရအထက်ကပြည်သူစစ်စုရမယ်လို့ဥပဒေထုတ်အောက်ကလူတွေတွေးကြတဲ့များလူရိုက်နေဖန်စီပေါ်တာဆွဲပြန်ပေးဆွဲအနိုင်ကျင့်ငွေကြေးပေးနိုင်တဲ့လူပြန်လို့မပေးနိုင်တဲ့လူကိုခေါ်ဖန်တတ်စသဖြင့်မှားယွင်းတဲ့ဖြတ်ထွန်းဉာဏ်နေနဲ့သူတို့တကူလောဘအတွက်လောဘအတွက်အလုံးလုံးနေတဲ့အချိန်မှာကျွန်တော်တို့တော်လိုင်းပတ်တော်သားတွေဘက်ကအမှန်နဲ့တရားကိုအခြေခံတဲ့တက်လက်ထက်မြင့်မြင်မာတဲ့ဖြတ်ထွန်းဉာဏ်တွေကိုအသုံးချနိုင်စွမ်းပုံမှန်တိုးတက်အောင်ဆောင်ရွက်ကြဖို့လိုတဲ့လုပ်နေကြတာကိုလည်းတွေ့ရှိရပါတယ်။အဲနောက်နံပါတ်8တစ်ချက်ကတော့ကျွန်တော်တို့အားလုံးစဉ်းစားရမယ့်ကာလပါဖက်စစ်အုပ်စုဘက်ကတော့ဒီနံပါတ်8ချက်ကိုသူတို့ကောင်းကောင်းအသုံးချနိုင်သေးတယ်ဆိုတာကိုတော့ကျွန်တော်တို့သတိပြုဖို့လိုပါတယ်။အဲ့ဒါဘာလဲဆိုတော့အလွယ်တကူပြောင်းလဲနိုင်ခြင်းဖြစ်ပါတယ်။အခုဆိုရင်မင်းအွန်လိုင်းဘက်ကလူတိုးပို့လျှော့ရင်လောက်တင်မဒူးလောက်ကြစစ်တင်နေကမြို့ဘီဝါမြောက်တဲ့စိတ်သက်စစ်စင်ရေးတွေကိုနိုင်ငံရေးရမလုံးပေးတွေးခွဲတက်ရှုတဲ့နည်းတွေကိုပါလွယ်တကူပြောင်းလဲနိုင်တဲ့အနေအထားနဲ့သူတို့အသုံးချလာတဲ့အခြေအနေတွေ့ရပါတယ်။အဲ့တော့ကျွန်တော်တို့ဘက်ကလည်းလိုအပ်ရင်လိုအပ်သလိုစစ်တင်နေကဗျူဟာမြောက်တဲ့စီးရေးနိုင်ငံရေးနဲ့စိတ်သက်စစ်စင်ရေးတွေပါဘက်ဆုံအကျုံးဝင်တဲ့လွယ်တကူပြောင်းလဲပြင်လည်ရှိနိုင်တဲ့စီးရေးအစီအစဉ်တွေကိုချမှတ်ပြီးတော့အားလုံး chain of command တစ်ခုတည်းအောက်မှာကောင်းကောင်းဂွင်းဆက်မိမိဟန်ချက်ညီညီလှုပ်ရှားနိုင်မယ်ဆိုရင်ငကိုတွေကချိနဲ့ပြူလဲတော့မဲ့ဖက်စစ်အုပ်စုရဲ့ရန်ရောက်ကိုကောင်းစွာဖြိုဖျက်နိုင်မှာဖြစ်ပါတယ်။နောက်နံပါတ်9တစ်ချက်ကတော့ထွေထူးပြောစရာမလိုတော့တဲ့တိတာထင်ရှားသောမှတ်ချက်တစ်ခုဖြစ်ပါတယ်။ကောင်းဆောင်မှုအခြေခံချက်နံပါတ်9ကတော့ဇွဲခိုင်မာခြင်းဖြစ်ပါတယ်ဖက်စစ်အုပ်စုအကြမ်းဖက်လက်ပါစီတွေမှာတော့လုံးဝပျောက်ဆုံးနေတဲ့ဇွဲကိုတွေ့ရမှာဖြစ်ပြီးတော်လိုင်းရေးတည်ရဲကောင်းတွေဖက်မှာတော့ပုံမူတိုးမြင့်ခိုင်မဲကြစ်လစ်စည်းလုံးလာတဲ့ဇွဲခိုင်မာမှုကိုတွေ့ရှိရတာဖြစ်တဲ့တကြောင်မကြမတင်အချိန်တော်တွင်ကျွန်တော်တို့ပြည်သူအောင်ပွဲအလံငြင်းငြင်းပြည့်ထူနိုင်တော့မှာဖြစ်ပါတယ်အဲဒီနောက်ဆုံးတစ်ချက်ပါပါတယ်ကောင်းဆောင်မှုအခြေခံချက်ဒီအချက်ကိုတော့ကျွန်တော်တို့ဘက်နှစ်ဖက်စလုံးကအထူးတတိပြုပြီးတော့စဉ်းစားချီးကပ်ကျင့်သုံးကြရမှာဖြစ်ပါတယ်ဒီအချက်ကိုတော့ဖက်စစ်အကြမ်းဖက်ဘက်ကတော့ရေရတင်းနေပြောင်းကြကြဖြိုးဖောက်ပြီးတော့တမိုင်းကြောင်းရညင်နှွန်းသွားပြီဖြစ်ပါတယ်တိုးတော့တော်လိုင်းရေးဖက်ကဒီမှုန်ဒီဖက်ကတချို့ချို့တော့အင်အားစုတွေဖက်မှာတော့ဒီအချက်ဟာအနှဲငယ်ညီဆွန်းလာနိုင်တဲ့အနေအထားလေးတွေကျွန်တော်တွေ့ရှိရပါတယ်အဲ့ဒီအချက်ကိုအလေးနဲ့စဉ်းစားပြီးတော့ခေါင်းဆောင်နေတော့တော်လိုင်းရေးဘက်တော်သားတွေရဲ့ကောင်းများအားလုံး follower လုပ်နေတဲ့နောက်လိုက်ရဲဘော်ရဲမီအားလုံးဟာကောင်းဆောင်မှုအခြေခံချက်ရဲ့နံပါတ်30ဆိုတဲ့နောက်ဆုံးအချက်ကိုအတိအချာစဉ်းစားပြီးတော့မိမိတို့ရဲ့အောင်မြင်မှုတော်လိုင်းမပြီးမချင်းပြင်းထန်ပြတ်သားတဲ့နှလုံးသွင်းမှုနဲ့ဒီချက်ကိုလိုက်နာဖို့လိုအပ်တယ်။
ဒီအချက်ကိုဖောက်ဖျက်မိပြီဆိုရင်ဒီအချက်ကိုအလေးကယူမပြုဘဲနဲ့အမှတ်တမဲ့ဆန့်ကျင်မိတယ်ဆိုရင်မိမိတို့တော်လိုင်းရင်ကြီးတရလုံးတော်လိုင်းရင်ကြီးတစ်ခုလုံးရှုံးနေကြဆုံးသွားနိုင်တယ်ဆိုတော့မြင်မာဆုံးပฏิပြုချက်ကိုနှလုံးသွင်းပြီးတော့ဆင်ကျင်ဖို့ဏီကုန်းနေနဲ့ကျွန်တော်တင်ပြကြပါမယ်ခေါင်းဆောင်မှုအခြေခံချက်ကနောက်ဆုံးချက်ကတော့ကိုကျိုးရှာမှုအစဉ်ကင်းမဲ့ရမှာဖြစ်ပါတယ်တော်လိုင်းရင်ထဲမှာလုံနေရင်ကိုကျိုးကိုကျွန်တော်တို့ရှာမိမယ်ဆိုရင်ကျွန်တော်တို့ဟာအာနာရှင်စနစ်လက်နက်ကိုအသုံးပြုပြီးတနပြောင်းအထက်တဲ့အာနာနဲ့ကိုကျိုးစီးပွားရှာစားတဲ့အာနာရှင်လက်သက်ဝါဒငယ်တခုသာဖြစ်သွားမှာဖြစ်ပါတယ်။လက်ရှိဆရာနာရှင်ဆိုတာသူ့ကိုကျိုးအတွက်ကိုလက်နက်ကင်တပ်ဖွဲ့တစ်ခုလုံးအသုံးချနေတဲ့အကျန်းဖက်ရာဇဝတ်မှုကျူးလွန်သောရာဇဝတ်ကောင်များနဲ့စုဖွဲ့ထားသောလက်နက်ကင်တပ်ဖွဲ့ဖြစ်နေတဲ့မို့လို့ကိုကျိုးရှာမှုကိုအစဉ်ပြုလုပ်နေမှာဖြစ်တယ်။ဒေါ်လင်းဘက်ကတော့ကိုကျိုးရှာမှုကိုလုံးဝပြုလုပ်ခြင်းမပြုဘဲနဲ့ကိုယ်ရှိုးရှာနေတဲ့စစ်လက်နက်ကင်များကိုအပြည့်ပြုတ်ဖယ်ရှားဖို့အတွက်ပြတ်သားတဲ့နှလုံးသွင်းမှုနဲ့အောင်ပွဲရသည့်တီချိကတ်ကြဖို့လိုပါတယ်။ဒါကြောင့်မလို့ကျွန်တော်ရဲ့တော်လိုင်းဘက်ကရဲဘော်ရဲဖက်မိတ်ဆွေတငယ်ချင်းရောင်ရင်အားလုံးကိုခေါင်းဆောင်မှုအခြေခံချက်အကြောင်းထဲကဆယ်ချက်ကိုရှင်းပြပြီးတော့ဖက်စစ်အကြမ်းဖက်တပ်ကဘလို့ဖောက်ဖျက်ကျူးလွန်ကြဆုံးတော့မှာဖြစ်တယ်လို့ကျွန်တော်တို့ဘက်ကဘလို့ဆက်လက်ခိုင်မြဲစွာကျင့်သုံးမှအောင်မြင်မှုကိုရရှိမယ်ဆိုတဲ့အကြောင်းလေးသုံးသပ်တင်ပြရင်းနဲ့ဖေဖော်ဝါရီ16မနေ့တော်လိုင်းမနေ့နှုတ်ဆက်ပါခင်ဗျာ။ကျေးဇူးတင်ပါတယ်โอเคဒါတော့ဘိုးကြီးညီမျိုးစင်ရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ပြောသွားတဲ့ချက်တွေရမ်းကောင်းတယ်เนาะခေါင်းဆောင်မှုအခြေခံစေချက်ပေါ့เนาะကျွန်တော်လည်းဒီမှာ notes မှတ်ထားတယ်အားလုံးလည်းမှတ်မိမယ်ထင်ပါတယ်เนาะဒီအချက်တွေကတကယ်ပဲရမ်းကောင်းတယ်ခုနဘိုးကြီးညီမျိုးစင်ကတော့အဓိကနံပါတ်10ကိုအဓိကပြောသွားတယ်ပေါ့เนาะအဲ့ဒါတော့ကိုကျိုးရှာရတာပေါ့เนาะအဲ့တော့တော်လိုင်းရလည်းတကယ်ဆိုရင်တော့เนาะကိုကျိုးရှာတဲ့လူတစုကြောင့်ပေါ့เนาะဒီလောက်ထိကြာနေတာဖြစ်တယ်ပေါ့เนาะအဲ့တော့ဒီရဲ့ခေါင်းဆောင်မှုစေချက်နဲ့ပြည့်စုံပြီဆိုရင်တော့ကျွန်တော်တကယ်ပဲလပ်ပါတဲ့အနာဂတ်တိုင်းပြည်ကိုကျွန်တော်တို့တည်ဆောက်နိုင်တော့မှာဖြစ်ပါတယ်ပေါ့เนาะโอเคဒီဗီဒီယိုကိုအဆုံးထိကြည့်ပေးသူ Yours Time ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြတာပေါ့နော်အားလုံးပဲ God bless you all